นัทท้อสักนักผู้ตลาดไว้สตอเย่เต้าจานดิญาบพยาชินะตวายามีเด่นนาวตัวยามุยามีเพดกบิลาวัตถุนิบิดาโกเปลี่ยนจ่ายขามาพยาชินะพิเพดตรุณาเบียนจีราปอดาบันตะการะบันพิจารณาพยาชินะเพื่อนโบราณจีฮะโลกัตตาอัฏฐายะหิตายะสุขายะเทวมนุษย์นั้นนั่นลูรีอาลงกองจูยาสิบุตรปอป้องลาเดพยาชินะလူသားရဲ့ကောင်းကျိုးကိုပထမဆုံးဆောင်ရွက်ရင်းနဲ့နတ်သားတွေဂရိနဲ့ချီပြီးတော့ဘောဓဘံသဂရကနာဂံယန္တာတွေဖြစ်သွားခဲ့တယ်။သူရဲ့အမျိုးကိုညတတစရိယဆွေမျိုးကိုပိဿဖို့ဆိုတာကနောက်မှလောကတစရိယတရှိတရဝတွေလောကမှာရှင်သန်တဲ့အခါမှာအမှန်တရားကိုသိပြီးတော့လွန်မြောက်စေဖို့ဟာပထမ။ဒါကြောင့်မို့ဘုရားရှင်ဟာပထမဘဝမှာတင်ပဲဆွေမျိုးနာမှာမနေပဲနဲ့ဆွေမတော်မျိုးမတော်သွေးမတော်သာမစံပုဂ္ဂိုလ်နာမှာဘဝဆိုပြီးတော့လက်ရှိတရားဝါတွေကိုလွန်မြောက်မှုရရှိစေခဲ့တယ်။တော်မြောက်ပြီးတော့တဘိုးတွေလာပြီးမှပရမတန်ကတဏိပါဒပြီးလို့တပေါင်းလာပြီးတွေကစပြီးတော့နေပြီးတော့ကိုကြွချီပြီးဘုရားရှင်ဟာဆွေမျိုးကိုချုပ်ဖို့စတင်ခဲ့တယ်သူရဲ့ခီးကအောင်မြင်တယ်ပြောမှာပေါ့ပထမဆုံးကျွတ်တန်းဝင်တာကသူရဲ့အဖေရဲ့သားရဲ့ရှိမှဒုထောက်ပြီးတော့တရားကိုတောင်းဆိုရင်းနဲ့ရခဲ့တဲ့ဂျေဇုပြီးတော့ဒုတိယဒါကတော့သူရဲ့ညီဖြစ်လာတယ်သူ့မိတော့ရသွားတာမှန်တာပေါ့သူ့မိကပြီးတော့ဂေါရမီကသောတာပန်ဖြစ်ပြီးသားပဲသူ့ဖေတက္ကရကံဖြစ်တဲ့ချိန်မှာသူ့မိကသောတာပန်ဖြစ်တယ်။ဒါပေမဲ့သူနဲ့အနည်းဆုံးတယောက်ကသူရဲ့ညီနန္ဒပဲ။ဒါကဘုရားရှင်ကပိလဝတ္ထုနေပြည်တော်ကိုရောက်ပြီး3ရက်မြောက်နေ့မှာပြောင်းလဲမှုစောင့်တင်တာပဲ။ပြောင်းလဲမှုနှစ်ခုတောင်မှလောကီလောကုလူသားရဲ့လိုဖြစ်လာပြီဆိုရင်လောကီနဲ့ကင်းလို့များတာအမှန်ပဲ။ဘာကြောင့်လဲဆိုတော့ဘုရားလောင်းတောထွက်တဲ့ချိန်ကားစပြီးလို့သူတို့နာမည်ရဲ့အတွေ့အထဲမှာတယောက်ထပ်ပေါ်လာတယ်အဲ့ဒါကနန္ဒမင်းသားဖေရနဲ့ထပ်တူပဲတဲ့ရံမောင်ရောပြီးတော့လက္ခဏာရောစစ်ကြဝဠာမင်းဖြစ်မဲ့ကံကတူတူပဲဩသားတော်ကြီးစစ်ကြဝဠာမင်းဖြစ်ပေမဲ့လို့သားတော်ငယ်ကတော့ဖြစ်မှာပေါ့နန္ဒမင်းသားနဲ့ဖေရဟာ3ရက်ပဲကွာတယ်သူတို့နေရာမွေးတာကပထမဆုံးမွေးတာကတေထာနာမင်းသားပြီးမှဗီဒီယိုတော်ပေါ်ရင်းမှာတတ်တရားမွေးတယ်အဲ့ဒါကနန္ဒသူ့ကိုမွေးပြီးတဲ့ချိန်မှာဘုရားရဲ့အမေကဆုံးသွားတဲ့အတွက်သူ့သားကိုသူများလက်ထက်အပ်ပြီးတော့သူများရဲ့သားသူများသားဆိုသူ့အမရဲ့သားကိုသူ့ကိုယ်တိုင်ကျွေးမွေးဆောင်ရှောက်ခဲ့တယ်သားရင်းကိုဆုံးခဲ့ပြီမဲ့လို့အခုတကယ်ပြန်ရတဲ့အခါမှာသူ့ရဲ့ညီကိုပေးခဲ့တာထူးထူးခြားခြားဗျာအဲ့ဒီမှာတိုက်ဆိုင်တာကတော့ရမြန်နေမှာငငယ်ကလေးကနေပြီးတော့စတုံးထုံးထားတာအိမ်ရှင်းမင်းဖြစ်ပြီဆိုရင်ဖြေရတယ်ဒါကြောင့်နံပါတ်1စတုံးဖြေတဲ့မင်္ဂလာနံပါတ်2နဖူးစီမင်္ဂလာနဖူးစီမင်္ဂလာကသူဒီအိမ်ရှင်းမင်းသားဖြစ်ကြောင်းနံပါတ်3ကအိမ်ရှင်းမင်းသားမင်္ဂလာနံပါတ်4ကသူရဲ့ညီမစနဗရကလေးအနေနဲ့ထိညာချင်းမင်္ဂလာနံပါတ်5ကချီးဖြူဆောင်မင်္ဂလာဆိုတော့မင်္ဂလာ5ချက်ကိုတပြိုင်နက်ကျင့်ပါတဲ့အချက်ဘုရားရှင်ကဒီပြီးတော့ရောက်နေတာကိုအဲဆိုတော့အခုခေတ်လူတွေမင်္ဂလာဆောင်ကျွေးပြီးဆိုရင်ဘုန်းကြီးပြင်ပြီးတော့တရားဟောတာဩဝါဒနာတာမျိုးလုပ်တယ်လို့ပဲသူ့ရဲ့အကိုကြီးကနန်းတော်ရောက်တဲ့ချိန်ပြီးတော့သူရဏပင်ရဲ့သားတော်ဖြစ်တဲ့ကိုရမလည်းရောက်နေတဲ့ချိန်ဆိုတော့ဆုံးသွားပင့်တာပေါ့ဒါဘုရားပြောင်းလဲမှုတစ်ခုဖြစ်ဖို့အကြောင်းဖန်လာတာပဲမင်္ဂလာဆောင်တဲ့နေ့မှာမင်္ဂလာဆုံးကပ်ပြီးတော့မင်္ဂလာတရားကိုနားတဲ့အချိန်ဘယ်ထင်လဲဗျပြောင်းလဲမှုရဲ့အခြေအနေဆိုတာအချိန်တိုင်းမှာရှိနေတယ်ဒါကြောင့်ဘုရားရဲ့တရားက နေစာ
ဒုက္ခအနတ္တပဲအစိုးမရဘူးချိန်တိုင်းဟာကိုယ်တွေပြောင်းလဲနိုင်တယ်ဆိုတာလူတွေမသိလို့အဲ့ဒါမှနန္ဒမင်းသားလည်းပါတယ်ဗျသူလည်းမသိဘူးသူပြောင်းလဲတာကလောကီပြောင်းလဲသူပြောင်းနေတယ်ဘာလဲဆိုရင်ညာကြရင်သူရဲ့ချစ်သူပေါ့မိမနဲ့နေရမယ်ဒီတွေ့ပဲရှိတယ်ဒါပေမဲ့ဘုရားကဆွမ်းစားပြီးတရားဝိတဲ့အချိန်မှာပိုင်ဆိုင်တဲ့တပိတ်ကိုယ်တိုင်မကင်ပဲသူညီကိုပေးလိုက်တာဒါပြောင်းလဲခြင်းရဲ့အစားပဲအကိုကိုချစ်ကြောင်းယူတဲ့ဘဝနဲ့နေလာခဲ့တဲ့ညီတယောက်ကမငြင်းရဘူးတဲ့တပိတ်ကိုကန်ပြီးတော့သူတွေ့တဲ့မှာတော့ခဏပေးတယ်ပေါ့နန်းတော်ရဲ့ပြင်ရောက်တော့ပြန်ပေးလိုက်မယ်ပြန်ယူလိုက်မယ်သူကထင်တာလေကားနာရောက်လဲဘုရားရှင်ကမယူဘူးလေကားကြော်ကလည်းမယူဘူးနန်းတော်ကြော်လည်းမယူဘူးရင်ပြင်ရောက်လာတယ်ရင်ပြင်ရောက်လဲမယူသေးဘူးရင်ပြင်ကိုဖြတ်တဲ့ချိန်မှာဇနဗဒကလင်တွေကမင်္ဂလာဆောင်ပြီးလို့ရေချိုးနေတဲ့ချိန်နဲ့ခေါင်းပါရှော့နေတာပေါ့ဗျာအဲ့ဒါနဲ့မောင်မတွေကပြေးသွားပြောတာလေနန္ဒမင်းသားကိုဘုရားခေါ်သွားပြီသူလည်းနည်းနည်းတော့ရည်မိမှာပဲဘုရားတော်ပါသွားတဲ့လူကပြန်လှည့်လာတယ်ဆိုတာရှားပုံရတယ်အဲ့တော့ပြောတော့ဟိုကလည်းစပင်းတော်မချောက်သေးဘူးပြေးလာတာရေဆူနေတဲ့စပင်းနဲ့ပြတ်သက်ပေါ်ကလမ်းអော်လာတယ်မောင်တော်အမြန်ပြန်ခဲ့ပါဒါဖတ်တာပဲပါလာနာပစ္စယဖတ်တော်သူကသောတာနာကိုလာထီတော့ဝေဒနာနေတော့တဏှာဖြစ်သွားတာတော့ကပ်ပြီးတာတဏှာကပ်တဲ့ချိန်မှာခွာလို့မရတော့ဘူးဥပါဒံအဲ့ဆိုသူတွေ့ရအမြဲတမ်းဘယ်လိုဖြစ်လဲဆိုရင်အဲ့ဇနဗဒကလင်ကြီးကသူ့ရဲ့နားမှာကပ်ပြီးပြောလို့ခံစားရတာတဲ့ဒါပေမဲ့အကိုမပြောရဘူးနန်းတော်ပြင်ရောက်တော့တပိတ်ယူမှထင်တာညီရောတာတော့ကျောင်းဝင်သာရောက်သွားတယ်တပိတ်တစ်ချက်မှမယူအဲ့ဒါနဲ့ကျောင်းထဲရောက်တော့မေးတာပေါ့ငါညီရန်ဟုတ်မလားကွာဆိုတော့မငြင်းရဲဘူးတဲ့အသစ်ဆက်ဗျာအခုလေးတင်မင်္ဂလာဆောင်ထားတာအခုလေးတင်ပဲရန်ဟုတ်ခိုင်းတာပြောင်းလဲမှုကချက်ချင်းမငြင်းရဲတော့မှန်ပါဗျာဒီရောဝိုးပါမယ်တဲ့ဒီလူတွေတယောက်မှပြောရမှမထင်ကွာချားပုံတွေပြောပြတာပါဖြည့်ခဲ့တဲ့ပါရမီကလူတယောက်ကိုတွန်းလိုက်တဲ့အခါမှာအကုန်လုံးပြောင်းလဲနိုင်တယ်အဲ့နဲ့ဒီရောရောက်တော့ရဟန်းဖြစ်သွားပါလေရောဗျာရဟန်းဖြစ်တဲ့အချိန်မှာထွက်ပြေးခြင်းစိတ်ကမနေ့ကိုထင်ရတယ်ထွက်လဲပြေးခဲ့တယ်ဒီရောတော့ကြောင်းနဲ့ထွက်ပြေးတယ်အပြင်ကိုရောက်တဲ့အချိန်မှာဆိုရင်သူ့ကိုယ်ကသူ့ရှိမှရက်တယ်လို့ထင်ရတာလေကံကတားတာအဲ့ဒါပြန်ဝင်သွားနောက်ဆုံးတာဝတိကိုရောက်တဲ့ထက်မှာသူပါတယ်တာဝတိရောက်တဲ့အထိအမြင်သာပြောင်းနေတာအကြားကမပြောင်းဘူးအချိန်တိုင်းဇနဗဒကလင်တွေကသူ့နားကိုလာပြီးတော့ခေါ်နေတယ်လို့ပဲတဲ့အဲ့ဆိုတော့မပြောဘူးပေါ့တရားအထုတ်လဲအစင်မပြေစားတော့လို့လည်းမကောင်းအကိုအာနာလို့သာရန်ဝနေရတာဒီလိုချင်းလေးကိုပိုင်ဆိုင်ထားတဲ့ပုံကိုတရားအောစရာကောင်းတာကအိန္ဒြေနဲ့လုံးဝထိန်လို့မရဘူးသကုသောတာကာနာစေဝကာယမနာဆိုတဲ့အိန္ဒြေ6ပါးသူထိန်နေစွမ်းမရှိခဲ့ဘူးလုံးလုံးပွင့်နေတာကတော့မနိန္ဒြေစိတ်ပိုင်းဆိုင်ရာချွန်ရင်သွားတာတဏှာဝင်လာတဲ့ချိန်မှာအာလုံးပြောင်းလဲတယ်ဘလုံးမထိန်လို့မရဘူးတဲ့ဘာကြောင့်ဆိုရင်သောတာနာကဖွင့်ပေးထားလို့အဲ့ဒါနဲ့ဘုရားကဒီတိုင်းထားလို့တော့မရဘူးသူ့ကိုပြောင်းလဲအောင်လုပ်ပေးမှာပြောင်းလဲဖို့ဆိုရင်တော့သူ့ထက်ကောင်းမှပြောင်းတာဒါပေမဲ့ကောင်းတာကိုပြောဖို့ဆိုရင်မကောင်းတာနဲ့ရှင်းပြရတယ်သူ့ထက်သာတဲ့အရာတစ်ခုပြမယ်ဆိုရင်သူလောက်သုံးမကြတဲ့အရာကိုပြပေးဖို့လိုအပ်တယ်တဲ့အဲ့ဒါနဲ့ဘုရားကတောင်တိရောက်ပြီးတဲ့အချိန်မှာသူ့ညီကိုပြောတာပေါ့တောင်ရင်းတော်လိုက်မလားရှင်ပြားရေတကူရှိမှရောက်နေတဲ့နေရာကိုတကူမရှိတဲ့ဒီတော့ဘလို့လို့တက်လို့ရမှာတော့အဲ့ဒါဘုရားပြောတာပေါ့မင်းရောက်ချင်တဲ့စိတ်ကိုသာမွေးမြူလိုက်တဲ့ရောက်မှာပေါ့ကွာတဲ့အဲ့နဲ့သူစိတ်ကိုမွေးမြူတာပေါ့နတ်သမီးဆိုတော့လေကြားဖို့တာပဲရှိတယ်နတ်ပြည်ဆိုတော့လေကြားဖို့တာပဲရှိတယ်ဒါပေမဲ့ဘုရားကနတ်ပြည်ကိုတမ်းမသွားပဲနဲ့မီးလောင်ပြင်ကိုရင်သွားတာမီးလောင်ပြင်မှာမျက်စိနှာခေါင်းနားအမီးပြီးတော့ခန္ဓာကိုယ်မီးလောင်ထားတဲ့မြောက်တော်အောင်တွေ့တာအဲ့နဲ့ပြတယ်ဘလို့လဲမင်းမင်္ဂလာဆောင်ထားတဲ့ဇနဗဒကလင်အနေနဲ့အဲ့ဒီမြောက်မှာဘယ်ကပူလှတော့တဲ့
没嘛没也离得偏，他过马路的都没变没标了，他谁天嘛咯，到里看偏的嘞，那也离近不？是那不拉克来的说了，那边个是那不拉说是那不，克来那说高嘛，他所以过开始看就说没事家伙那边，拉手，把手干高的留的，那他比赛干没西部，但那时候我们皮别了，都皮开了把人比阿龙。ဒီမှာပေးရတယ်ဆိုတော့အလှကဟိုဘက်တော့လုံထွက်နေပြီဒီလိုပုံကိုတရားနဲ့မီးလောင်ထားတဲ့မြောက်ကိုနှိုင်းရည်ချင်းပေါ့ဒါမှမပြောရဘူးအဲ့ဒါနဲ့ပြရောက်ရောနဲ့ပြရောက်တော့ခိုးချီစင်းလို့လှပနေတဲ့ညသမီး900တွေ့တာအဲ့တဲ့နန္ဒမင်းသားမေးတာပေါ့ခံမင်းစိတ်ထဲမှာရှိတဲ့နဲ့ဖြေတော့လိန်စရာလည်းမလိုဘူးမင်းခံစားတဲ့အတိုင်းမင်းကြည်နေတဲ့နဲ့ပြောနတ်သမီးတွေဘလို့နေတော့กว่าအရှင်ဘုရားရေးတဲ့နတ်သမီးတွေကလေဘလောက်လှတယ်လဲဆိုတာပြောစရာမလိုဘူးဒါဆိုရင်မင်းချစ်ခဲ့တဲ့ဇနဗလကလေးနေနေဆိုရင်ဘလို့နေတော့กว่าဘုရားလည်းကကတန်းနေတာပြန်ပြောတာပေါ့ခုနကတွေ့ခဲ့တဲ့မြောက်အိုလူပါပဲတဲ့ပါတဲ့အရာနဲ့အစားထိုးပြတာဥပါဒံဆိုတာဒါပဲဇလန်တဲ့ဆိုတာကသူ့ကိုအကောင်းဆုံးထင်လို့သူ့ထက်ကောင်းတာမတွေ့သေးရင်ပုထုဇဉ်ကဓမ္မဒါအခုပုထုဇဉ်တဘာဝလူဆိုတာကနတ်လောက်မလှဘူးလေဒါမဲ့နတ်ကအလားဆုံးအခြေအနေကိုပိုင်ဆိုင်ထားတော့ဘုရားကပြတယ်လေပြတော့တွေ့သွားဘယ်လိုလဲမင်းယူမလားယူပဲတဲ့အငင်းမှုဘုန်းကြီးပဲဘုန်းကြီးနဲ့ဘယ်သူယူမလဲနတ်သမီးကိုလိုချင်တာမင်းလိုချင်မှာအမခံတယ်ဒါပေမဲ့ငါပြောတယ်လည်းမင်းလို့ဘုရားကဒီလိုတာဂရိပေးတာဗျမင်းလိုချင်တာငါလိုချင်တာပေါ့ဒါဆိုရင်ငါပြောတယ်လည်းမင်းတရားကျင့်မင်းတရားကျင့်ရင်အဲ့နတ်သမီးရမလို့ငါလုံးဝအမခံတယ်အမခံချက်ပါတယ်ဗျတကယ်လားပေါ့ညီတဲ့အကိုနှစ်ယောက်ပြောနေတဲ့စကားတိတ်သဘောချဖို့ကောင်းတယ်ဗျသုံးရပဲကြွားတာလေဘယ်လိုဖြစ်နေမလဲဆိုနည်းနည်းတော့ခံစားကြည့်ပေါ့အကိုကပြောတဲ့စကားနတ်ပြည်မှာနတ်သမီးရှိမှာဒါမဲ့ရှက်နိုင်သေးလားမရှက်ဘူးထုံးစံပဲတဏှာဥပါဒံဖြစ်လာတဲ့ပုဂ္ဂိုလ်တွေကဘဝခေါ်တဲ့ကံကိုကျွလွန်ဖို့မလေးဘူးကံကျွလွန်တယ်ဆိုတာကဒုစရိုက်သောတာတဲ့ပြောတာမဟုတ်ဘူးကာယကံဝစီကံမနောကံဆိုတာရှိတယ်လေအခုသူကံကျွလွန်တာပဲဘာနဲ့လဲဆိုရင်ဝစီနဲ့လက်ခံတာပဲယူမှာပေါ့ရှက်တာဆိုမရှက်ဘူးလေဘာကြောင့်ဆိုတော့တဏှာဖြစ်လာမယ်ဆိုရင်ဟိရိဩတ္တပမရှိဘူးဟိရိဩတ္တပကကုသိုလ်အာရိကနောတ္တပကအကုသိုလ်လေကုသိုလ်နဲ့အကုသိုလ်ပေါင်းမှမရတာဘုရားမေးတဲ့စကားပဲဘုရားရှိနေတာပဲဒါမျိုးပြောစရာလားပေါ့ပြောမှာပဲလေပမာတွေကြည့်လိုက်လေရွှေတော်ဘုရားရောက်နေတယ်ဘုရားရှိရောက်နေတာပဲဘာကြောင့်မဟုတ်တာတွေပြောနေကြတာလေကြံစင်းစားစရာပါဝင်လာဆိုရင်တဏှာဝင်လာရင်ကံကိုကျွလွန်ဖို့မလေးဘူးဘာကြောင့်လဲဖတ်သားကြောင့်အဲ့မှာဝေဒနာကပ်ပြီးတော့အကုန်လုံးကျွလွန်တယ်ပြောတာပေါ့ပြောတော့အေးစေးပဲပြန်လာတယ်ဗျာစေတော်ကြောင့်ရောက်အားထုတ်လိုက်တာဗျာအရင်ကလေအားမထုတ်နိုင်တဲ့လူတွေရောက်ပြေးဖို့ကြိုးစားနေတဲ့လူတွေရောက်ကနေမနာညာမအားထုတ်လိုက်တာဘုရားကလည်းလဲတယ်ဗျာပါလာမမေးနဲ့ရန်တွေကိုခေါ်ပြီးတော့သူ့ညီတရားထိုင်တဲ့ကျောင်းသားကိုသွားပြောခိုင်းတာနန္ဒမင်းသားတယောက်ကကုန်းတယ်လို့လုပ်ပြီးတော့အယောင်းဝယ်လုပ်တယ်ပေါ့ဘုရားစီကဂရိစကားနဲ့တရားလဲတယ်ဘုရားစီကနတ်သမီးရမယ်နတ်သမီးရမှာမို့လို့ဘာနဲ့လဲတာလဲတရားနဲ့လဲတယ်ပေါ့အဲ့မျိုးခဏခဏတော့ပြောခိုင်းတာကြာတော့သူရှက်လာတယ်မျက်စိနားနှာခေါင်းရှာကိုယ်စိတ်ကိုမထိန်နိုင်ခဲ့တဲ့အတွက်ငါပြောခံရတာဒါမှမဟုတ်ထိမ့်မဲ့ဆိုရင်ငါပြောမခံရဘူးဒါထုံးစံပဲဒါကြောင့်မကောင်းတာကိုလုပ်တတ်ဖို့ပြပြောစရာလုံးဝမရှိဘူးအဲ့မကောင်းတာကိုလုပ်မိတာကိုကကောင်းတာကိုလုပ်ဖို့အတွက်အကြောင်းဖန်လာတာဘာကြောင့်လဲဆိုသူတောင်းဆိုပြုခဲ့ဘူးတယ်မျက်စိနားနှာခေါင်းရှာကိုယ်စိတ်အင်္ဂလိပ်6ခုဒါကိုအိန္ဒြိယဂௌတ္တဒွါရခေါ်တယ်ဘာကြောင့်လဲဆိုတော့ဘုဒ္ဓမတရမြတ်စွာဘုရားလက်ထက်လွန်ခဲ့တဲ့ကမ္ဘာတစ်သိန်းပေါ့လွန်ခဲ့တဲ့ကမ္ဘာတစ်သိန်းတော့ဘုဒ္ဓမတရမြတ်စွာဘုရားဆိုပွင့်ခဲ့ဘူးတယ်အဲ့ဒီမှာတတိယဖြစ်ခဲ့တာကနန္ဒတတိလောင်
သူတစ်ဖြစ်တဲ့ချိန်မှာသူအားကြားစေရတဲ့ခုကိုသူကြုံလိုက်တယ်တရားသွားနိုင်ရင်အဲ့ဒါကဘုရားရှင်ကဣတိတဲ့ပြတဲ့နေရာမှာအိန္ဒြိယဂௌတဒွါရမျက်စိနားနှာခေါင်းရှာကိုယ်စိတ်ဆိုတဲ့အိန္ဒြေ6ပါးကိုထိတဲ့နေရာမှာအတုမရှိတဲ့ပုဂ္ဂိုလ်တရားကိုဣတိတဲ့ပြတာသူတွေ့လိုက်တယ်ဟာအားကြလိုက်တာအဲ့အားကြတဲ့အရာကိုသူလိုချင်လို့ပဲဘုရားကိုရှောက်ပြီးတော့9 ရက်တိတိဆုံးကတ်တယ်ဆုံးကတ်ပြီးမှအဲ့ဒီပုဂ္ဂိုလ်လို့ဒီပြီးတော့ဖျားပါလို့ဤတဲ့တောင်းဆိုပြုခဲ့တယ်ပြုခဲ့တဲ့တိုင်းပြင်းမဲ့ချီတွေကိုတီးခဲ့တဲ့ဘုရားမတော်မြတ်စွာဘုရားကဂေါတမဘုရားရှင်လက်ထက်မှာမင်းဟာဒီဣတိတဲ့ရမယ်ဒါဆိုရင်မျက်စိနားနှာခေါင်းရှာကိုယ်စိတ်နဲ့ပတ်သက်ပြီးဣတိရမယ်ဆိုရင်ဒါနဲ့ပတ်သက်ပြီးသူဖွင့်ကိုဖွင့်ရမှာအိန္ဒြေမဲ့သူဖြစ်ရမယ်အိန္ဒြေမမဲ့ရင်အိန္ဒြေကိုထိန်းသူမဖြစ်နိုင်ဘူးအဲ့ဒါကြောင့်ကြည့်အိန္ဒြေတစ်ချက်မှမရဘူးဘုရားရှိခိုးရောက်နေတယ်နန္ဒမိတွေအများကြီးမြင်တာကြားတာထိနိုင်တယ်တော့မထိနိုင်ဘူးမထိနိုင်လို့ကိုထိဖို့ဖြစ်လာတာဒါအောစရာပဲဗုဒ္ဓဝါဒကဒါကိုလက်ခံတယ်မကောင်းတဲ့ပုဂ္ဂိုလ်တွေကိုစူးစီးပေးတာဘာသာသာသနာကောင်းတဲ့ပုဂ္ဂိုလ်စူးစီးစရာမလိုဘူးလေဖျားလုံးလေးပဲကိလေသာနဲ့ကောင်းခဲ့တာမဟုတ်ဘူးလေဒါမဲ့မဖြစ်တယ်ကိလေသာကင်းအောင်ကြိုးစားနေတဲ့ပုဂ္ဂိုလ်တွေစူးစီးတာဘာသာပဲဒါမဲ့ဘာသာကိုကိုယ်ွယ်တဲ့ပုဂ္ဂိုလ်တွေကဘာလဲဆိုရင်ငါသာဆိုပြီးတော့ညင်ကြခုံကြိုင်းနဲ့ရှုပ်ကုန်ရောအခုကြည့်လိုက်နန္ဒမင်းသားကောင်းလို့ဆိုမကောင်းဘူးမကောင်းလို့ကိုကောင်းစရာအကြောင်းဖြစ်လာတာသူတောင်းဆိုပြုခဲ့တဲ့အတိုင်းဟိုအိမ်တွေမဲ့တဲ့အချိန်အခြေအနေကိုသူပိုင်ဆိုင်ရတာကဘာတသိန်းကတောင်းခဲ့တဲ့စုအခုမရခင်ပါဖြစ်တယ်ဆိုတော့ဟာသူမသူဖြစ်ခဲ့တယ်အိမ်တွေမဲ့တဲ့ဖြစ်အဲ့ဒါနဲ့မဖြစ်တော့ဘူးလေဒီလိုမျိုးပြောခံတာသိရှက်ဖို့ကောင်းတယ်ဘုရားရဲ့ညီလည်းဖြစ်နေတယ်တာသနာထက်တဲ့ရောက်နေတယ်ဒါမျိုးတော့မဖြစ်သင့်ဘူးဆိုပြီးတော့ဘာဝင်လာလဲအတိဝင်လာတယ်အတိဝင်လာရင်တတိကတ်လို့ရှားသွားပြီနှစ်ခုမှတစ်ခုသာရှိတတိရှင်းတဲ့အတိဖတ်ယူလို့ရတယ်အတိပြင်းလည်းပဲတတိကိုဖော်ယူလို့ရတယ်ဦးဇင်းတို့ကြံခဲ့တာတတိလည်းမရှိသလိုအတိလည်းမရှိလို့အတိမဲတဲ့အချိန်မှာမှားဆိုတာလုံးနိုင်ပါတယ်ပိဿမရှိဘလောက်မှားတယ်မှားခဲ့ဘုရားရဲ့ညီဖြစ်တဲ့နန္ဒမင်းသားတော်မှာနန္ဒမီ900ရှိမှာတဏ္ဍဆွဲရောက်အောင်ကြိုးစားပါမယ်လို့ပြောသေးတာပဲပုထုဇဉ်လူသားတွေဖြစ်တာဦးဇင်းတို့ဖွင့်တော့ဖို့မလေးဘူးအဲ့ဒါနဲ့သူကြိုးစားတာပေါ့ဘာရတော့ဆိုရင်သောတာပန်တဂရကံအနာကံယန္တာဖြစ်သွားတယ်ဒီအတွက်သူတောင်းခဲ့တာလုံခဲ့တဲ့ကဘာတသိန်းရသွားတဲ့အချိန်မှာပြမကြီးကဘုရားကိုသွားလျှောက်တယ်အရှင်ဘုရားတဲ့အရှင်ဘုရားရဲ့ညီကတော့ထူးခြားတဲ့ပုဂ္ဂိုလ်တရားဖြစ်သွားပါပြီတဲ့ယန္တာဖြစ်ပြီပေါ့ဘုရားမတိပဲနေပါမလားအဲ့ဒါနဲ့ဇေရဝံကျောင်းထဲမှာစုညံပွဲနေတာကဘုရားနဲ့နန္ဒမင်းသားဒီလုပ်ထားတဲ့အဖြစ်ကိုနာမည်ကြီးနေတယ်တရားထိုင်တာကဘုရားကအာမခံထားတော့အဲ့ဆိုရင်ငါယူထားတဲ့ဂတိအဲ့ဒါကိုဘုရားတော့ဖြစ်မှာနှုတ်စဉ်သူများပြောနေအောင်မှာသူရဟန္တာဖြစ်သွားပြီ哦အဲ့ဒါနဲ့ဘုရားစီကိုသွားတယ်ရှင်ဘုရားရဲ့တဲ့ဒီပြောလည်းရှင်ဘုရားဂတိထားတာအဲ့ဒီဂတိကိုဒီတော့လာဖြတ်ပါတယ်တဲ့မယူတော့ပါဘူးပေါ့အဲ့ဒါနဲ့ဘုရားလည်းပြောပါတယ်မင်းလိုရဟန္တာပုဂ္ဂိုလ်ဖြစ်နေမှာတော့ငါလည်းဂတိဘာမှပြောစရာမလိုဘူးတဲ့အလိုလိုပြည့်ပြီးသားတဲ့တာမန်ပုဂ္ဂိုလ်တွေတော့တွေးတာပေါ့ဟာအစကတော့လိုချင်ပါတယ်အခုကျတော့မလိုချင်ဘူးဒါဆိုရင်သူကရဟန္တာလို့ဝန်ခံနေသလားပုထုဇဉ်ဉာဏ်တွေကထင်တယ်ဒါပေမဲ့ဘုရားကတော့ပြောပါတယ်သူသည်ဘာဖြစ်သွားလဲယန္တာဖြစ်သွားတာဘာကြောင့်လဲဆိုရင်စွဲလန်းမှုမရှိတော့ဘူးအာယုံကိုလက်ခံပြီးမစွဲရင်ဒါအရိယာပဲအာယုံကိုလက်ခံပြီးစွဲနေရင်အရိယာမဟုတ်သေးဘူးအဲ့ဒါကွာခြားချက်ပဲဒါဆိုရင်အရိယာထဲမှာသောတာပန်ရောအာယုံမစွဲလားစွဲတယ်သူကနေအဲ့ဒါကွာတာယန္တာကရှိကိုမရှိတာဘယ်အာယုံပေါ်လက်မခံအဲ့ဒါကြောင့်ယန္တာဖြစ်ခြင်းတဲ့ပုဂ္ဂိုလ်တွေတရားအထုတ်တဲ့အခါမှာပေါ်တဲ့အာယုံကိုလက်ခံတယ်မစွဲဘူးဝေဒနာမဖြစ်ဘူးလားဆိုတော့ဖြစ်တယ်တဏှာမဖြစ်ဘူးဝေဒနာနဲ့တဏှာကြမှာဘာခန္ဓာဆိုရင်အသိခန္ဓာလားအသိခံရင်တဏှာမဖြစ်ဘူးတဏှာမဖြစ်ရင်ကံမမြောက်ဘူးအဲ့ဒါကွာခြားချက်ပဲဒါသုံးရမြောက်လေးမှာပြောင်းလဲသွားတဲ့ညီတယောက်ရဲ့အခြေအနေဘုရားကဒီနဲ့မနေသေးဘူးသူ
tu là cái đó là mà họ vô vậy mỗi cái gì cũng biến lại nên xong tu cái biểu hiện biến này vậy ta tu cái sản phẩm vậy đó là tu cô em cũng biến này rồi nên xong bị bắt đuổi cô cái chuyện cô cái gì cũng tu tu như này đó lâu tiền này vậyအခုမရသေးဘူးဘုရားက9ရက်မြောက်နေ့မှာတစ်ခါပြန်ကြွလာဒါပေမဲ့လုပ်ပြီးတာကရေတော်တရားသာဒီလိုမျိုးမပြောရင်သူသားပါမှာမဟုတ်ဘူးနန်းတော်မှာရဟန္တာ2000နဲ့ဆွန်စားနေတဲ့ဘုရားကိုကြည့်ပြီးတော့ရေတော်တရားအဝေးနေပြောတယ်ဟိုးမကြည်စမ်းတဲ့အလဲမှာထိုင်နေတာသားရဲ့အဖေပဲတဲ့သိတင်တယ်လားပေါ့တဲ့သားရဲ့အဖေဟာလေတဲ့တော်မထွက်ခင်ကရွှေအိုးကြီးလေးလုံးပိုင်ဆိုင်ခဲ့တာတဲ့အဲ့ဒီလေးလုံးကသူတိုးထွက်သွားတဲ့အချိန်မှာဘယ်အောင်မှမသိတော့ဘူးတဲ့အဖေရဲ့ပစ္စည်းဆိုတာသားပိုင်တာဒါကြောင့်အဖေစီကိုသွားပြီးတော့တောင်းရတော်ရရကဘုရုစင်ပဲရှိသေးတယ်လေအဖေတွေအမေတွေညီတွေကပြောင်းနေတာမိမကမပြောင်းနေသေးဘူးဘာဖြစ်လို့လဲသူ့အပေါ်ချစ်ခဲ့သူလေဟိုလူတွေကကဘာတသိမ့်မချစ်တတ်တာဒီဟာလေးတဲ့နဲ့ကဘာတဲ့ချစ်ခဲ့တာတဏှာကသူများတယ်။အဲကြောင့်သူကြံခဲ့တာနောက်မှသူကကျွတ်တာသူသားကိုလွတ်လိုက်တယ်ဖန်သွားဆိုတော့သားလည်းမကြောက်ဘူးဗျ9နှစ်သားလေးတန်ခါကြားလည်းဖြတ်သွားတယ်။ဘုရားရဲ့သားတော်လည်းဖြစ်နေတော့ဘယ်သူမှပြောဘူး။အဲ့နဲ့ဘုရားနာရောက်တာနဲ့စကားတားလိုက်တာအဖေရဲ့အရေးကတိတ်ကိုငြင်းညမ်းတာပဲအဲ့ဒါစာပြောတာစဉ်းစားကြည့်ပေါ့ဘုရားမှာမေတ္တာရဲ့ပြတ်နေပြီးသားလေဗျာမာကရုဏာရှင်ဖြစ်တယ်မေတ္တာမှာလည်းပြည့်နေတဲ့ပုဂ္ဂိုလ်တရားရဲ့နေရာကိုရောက်သွားတဲ့ပုဂ္ဂိုလ်ဘလောက်ပဲပူလောင်နေပါစေအေးချမ်းပါပဲပူလောင်တဲ့ကံတော့ဖြစ်သားလာတဲ့ပုဂ္ဂိုလ်တရား OA စိတ်တွေ့တော့ငြိမ်းချမ်းတာပဲလေဒီတိုင်းပဲပေါ့အဲ့မှာဒီတိတာနဲ့ကြားရပဲတဲ့ဆွန်စားနေတဲ့ကြောင်ပြောနေတာဘုရားတစ်ခုမှပြောဘူးဆွန်စားပြီးထသွားတယ်တောင်းတာမရသေးဘူးလေကလေးကိုဗျကလေးကတောင်းခိုင်းတာမရရင်မပြန်ဘူးသင်္ကန်းဆွဲလိုက်တာဘယ်ရဟန်းမှပြောရဘူးအဖေပိုင်တဲ့ပစ္စည်းကိုတောင်းပြီးအဲ့ဒါတော်နဲ့ကပိလဝတ်တို့နေပြီးတော့ねဒီကြောက်တော့ဆိုနီးတာတော့မဟုတ်ဘူးဗျရဖူးတဲ့လူသိတယ်ဝေးတာလည်းမဟုတ်ဘူးနီးတာလည်းမဟုတ်ဘူးကျောင်းကိုရောက်သွားတယ်အဖေကခုမှမပေးဘူးဘာကြောင့်လဲဆိုတော့သူစဉ်းစားတယ်မိဘကသာသမီကိုအငွေပေးတာထုံးစံဒါပေမဲ့ဘာအငွေပေးမှာလဲသိငွေပေးမလားမသိတဲ့အငွေပေးမလားဒါစဉ်းစားရတာပဲသူတို့ကိုသိတဲ့အငွေကိုပေးနေတာသိတဲ့အငွေပေးတော့ပိုင်ဆိုင်တော့ခဏသာပြောရတာဒါပေမဲ့ခွဲခွာတဲ့ချိန်မှာကျဝန်နဲ့မှုတွေနဲ့အသေးအံဟာမခွဲခြင်းအော်ဟိငိုကြွေးနဲ့ဘဝကိုဆုံးသက်ခဲ့ရတာပြီးတော့သူတို့ပိုင်ဆိုင်သားကြီးရဲ့ပိုင်ဆိုင်မှုပြည်သားကြီးရဲ့တလုံးရှာခဲ့တဲ့ဆိုတဲ့အရာအလုံးကသူများတွေချန်ခဲ့ရတာအဲ့ဒါကိုဘုရားမပေးခြင်းဘူးအဲ့ဒါကြောင့်ဒီကြောင့်အကြောင်းတရားတာနဲ့ရှင်သာရိပုတ္တရာအားလိုက်တာရှင်သာရိပုတ္တရာကရှင်ရဟုလာရဲ့ဥပိ္ပဇေဆိုတာအပြည့်ကြီးအပြည့်ငယ်ကိုဆုံးမသူပြီးတော့ပပစရိယဆိုတာရှင်ပြုပြီးသူဟာရှင်မောကလန်ဩဝါဒပြီးသူဟာရှင်မာကတ္တပဘုရားကြီးအဝတ်ဆရာသိကောင်းတဲ့ပုဂ္ဂိုလ်တရားပဲသူရဲ့ဆရာကောင်းတော်ကသာသနာမှာထိတ်တန်းတွေကြီးပဲဘုရားပြိဋိဘံဆံပြီးတဲ့နောက်မှာသာသနာကိုထမ်းခဲ့တာရှင်မာကတ္တပဘုရားရှိတဲ့အချိန်မှာအတိနဲ့အရှိနှစ်ခုကိုထိန်းထားတာကရှင်သာရိပုတ္တရာနဲ့ရှင်မောကလန်အဲ့ဒီ၃ယောက်စလုံးဒီသားရဲ့ဆရာဖြစ်လာတာဘာကြောင့်တရားတော်ဒါမျိုးဖြစ်တာလဲဆိုရင်အတိတ်ကိုပြန်ကြည့်တဲ့အခါမှာဘဒုမောဒရာကဘာတသိန်းဆိုရင်မှတ်တာမထားနဲ့ဘဒုမောဒရာမျိုးဆိုပြရတယ်ကဘာတသိန်းအလုံးဘဒုမောဒရာမျိုးဆိုပြတဲ့တဲ့မှာသူတို့ကတထေသားဖြစ်ခဲ့တယ်ဒါမဲ့ရှင်ရဟုလာကသူတယောက်တည်းမဟုတ်ဘူးဗျသူနဲ့အတူတကယ်ချင်းတယောက်ရှိတယ်ရထပါလာလို့ခေါ်တယ်ထုံလာကိုတိကရွာမှာနေတဲ့သူတယောက်ဒါမဲ့အခုဘာမှမဟုတ်ဟိုဘွားတော့တငယ်ချင်းရင်ခေါက်ဒါချမ်းသာတာပြောလို့မရအောင်ချမ်းသာပေမဲ့စိတ်ရဲ့လွတ်လပ်မှုကတော့ဘယ်သူမှတူလို့မရဘူးလေသူတို့တွေးတာကဘာလဲဆိုရင်ငါတို့ပတ်ဆိုင်မှုအားလုံးကတင်းတင်းကြပ်ရင်ထားခဲ့ရမှာဒါကြောင့်မို့သူတို့မြောက်မှာတယောက်ကလူအပ်တာကိုမေးပြီးလူဒန်းသူတဲ့
တရားကတော့လောရမမေဘူးကြိုက်တာယူလို့လှူဒန်းသူဒါကြောင့်မို့လှူခံမတွေ့တယ်တွေ့ရင်လှူဖို့သူတို့ကမျက်နှာစိတ်ကူတာရဟုလာအလောင်းနဲ့ပြီးတော့ရထပါလာအလောင်းအဲ့ဒါတကယ်ချင်းရင်းခေါက်အဲ့ဒါနဲ့တည့်ရကြတော့ကောင်းကင်ကပြန်လာတဲ့ယသိနှစ်ပါးအဲ့ဒီယသိနှစ်ပါးကငါတို့မတွေ့ရင်ကောင်းပါပဲဆိုပြီးတော့လမ်းမှာရန်နေတဲ့အချိန်မှာအဲ့တတိသားနှစ်ယောက်ကသွားတွေ့တာတွေ့တော့တရားစီကိုခွဲတာရှင်များရင်ပြောအိမ်ကြွဆိုတာကြွပြီးတော့အကုန်လှူတာလှူတဲ့ထက်မှာကထူးထူးခြားခြားဗျာဆရာပေါင်းမှားရင်ဘဝကလွဲတတ်တယ်ဆိုတော့အဲ့မှာတော့တွေ့ရတယ်တယောက်ကဒေါသစရိုက်ရှိတယ်သူကပူတတ်တယ်ပူတတ်တဲ့အတွက်သူကဒီမှာသတင်းသုံးနေရှိတယ်ဆိုရင်သမုဒ္ဒရာထဲမှာငကားပြည်မှာသွားရင်သတင်းသုံးနေရှိတယ်အဲ့ဒီဆရာကိုကိုးခဲ့တာကယာဟုလာအလောင်းဖြစ်နေတယ်ပြီးတော့တစ်ပါးကတော့တောင်းနေတာမှာသတင်းသုံးနေရှိတယ်အဲ့ဒါကနထပါလာအလောင်းကိုးခဲ့တာဒါပေမဲ့ဆရာဆိုတာသူ့အတွေ့အကြုံကိုသူပြောပြတာလေဟာငကားမင်းရဲ့ကြီးကျယ်ပုံသမုဒ္ဒရာထဲမှာဘယ်လောက်ထိချမ်းသာပုံကိုခဏပြောတော့ရောက်လာတော့စိတ်ပါသွားတာစိတ်ပါတော့အဲ့ဒီစိတ်သူဆွေးနွေးသွားတယ်ဖတ်တာဝေဒနာတဏှာဥပါဒံကမ္မဘဝဒါပဲလုံးဝပြောင်းလဲလို့မရဒီပုံစံပဲသူကြားတဲ့အတိုင်းဟာကောင်းလိုက်တာငါဆရာကတကူလေးကြီးတယ်သူသွားနေတဲ့နေရာသူမြင်တာမဟုတ်ဘူးနော်ဒါကြောင့်မို့ဆရာကိုကိုးကွယ်တဲ့အခါမှာမမြင်ရတာမှန်ပေမဲ့အတိနဲ့ခွဲခြားနိုင်အောင်တော့လုပ်ရတယ်မမြင်ရဘူးသူဒါကသူလည်းသိလဲမသိနိုင်ဘူးအားချလိုက်တာကောင်းလိုက်တာငကားဘွားကိုစိတ်ထဲမှာကြည်နပ်သွားတယ်နောက်တစ်ယောက်ကအဲ့လိုမဟုတ်ဘူးတရားမင်းရဲ့စီစဉ်ကိုပြောပြတယ်သူတို့နှစ်ယောက်ကတန်းလာတဲ့အတိုင်းပဲဗျာသိပြီးတဲ့နောက်မှာတယောက်ကငကားဖြစ်တယ်တယောက်ကတရားမင်းဖြစ်တယ်ငကားဖြစ်ချင်းသူမသိဘူးလေဟာသူဘွားသူကြည့်တော့ဝမ်းနေလိုက်တာတာတန်းနဲ့ကြုံနေတယ်ကုသိုလ်တွေလည်းလုပ်ခွင့်ရတယ်ဒါပေမဲ့ဆရာတရားကိုကိုးကွယ်ဖို့မှားတဲ့အတွက်တွားပြီးသွားတဲ့ပြိဿံမျိုးတွေမှာသူဖြစ်ရတာမဖြစ်ချင်ဘူးဒါပေမဲ့တဏှာဆိုတာခဏပါပဲကြောက်သလိုနဲ့ယွန်းသလိုနဲ့ဘာဖြစ်လဲဒါပဲပြောစရာလာရင်တဏှာကပြောသွားတာအဲ့မှာငကားမာလီနဲ့ပြောတဲ့ချိန်မှာဆိုရင်လူလိုပဲတဲ့ဒါပေမဲ့သူတို့ရဲ့ထုံးစံမှာဘုရုဘက္ခနတ်မင်းရဲ့အုပ်ချုပ်မှုကိုခံရတဲ့ငကားတွေကတလတစ်ချိန်တရားမင်းစီမှာခါစားရတယ်တရားမင်းကသူလည်းဆိုသူမသိဘူးလေတလပြည့်လို့သွားပြီးတော့စီဝေးလုပ်တဲ့အခါမှာသူ့ရဲ့တငယ်ချင်းရင်ခေါင်းဖြစ်နေတယ်ပရထပါလာလောင်းဟာမင်းဘယ်လိုဖြစ်တာတော့ငါပြောကုန်မပြောချင်ဘူးကွာငါလုပ်ခဲ့တဲ့ကုသိုလ်ရအများကြီးဆိုပေမဲ့ငါဆရာကိုကိုးကွယ်မိတဲ့အတွက်အခုငါဒီလိုဖြစ်နေတာအဲ့ဒါမင်းကွာဘာမှမပူနဲ့အခုဖခင်ကတရှိထင်ရှားရှိသေးတယ်ပွားကုသိုလ်လုပ်ပြီးတော့ဆုတောင်းငါလိုဖြစ်အောင်လုပ်လိုက်လူကထုံးစံပေါ့ဗျကိုရှိတဲ့ဟာကိုကိုယ်ပဲပြောတာပေါ့ငါလိုဖြစ်အောင်လုပ်လိုက်ဆိုတော့ဟိုလည်းအားရပါပဲဖခင်စီသွားတာဖခင်စီသွားတော့ဖခင်ရှောက်ခဲ့တယ်ရှင်ပြားရဲ့တဲ့ဒီရောရဲ့နေရာကိုကြွပြီးတော့ဆွန်ဖုံးပေးပါဦးဆွန်ဆောင်ပေးတာအဲ့နဲ့သမုဒ္ဒရာထဲမှာဖခင်ကနေတော့သူ့ရဲ့ယဟန်တွေကိုမိတ်ပေးလိုက်တယ်ပုထုဇဉ်ယဟန်တပားမှမပါနဲ့ပြီးတော့အဘိညာဉ်မပါလို့တပားမှမလိုက်နဲ့သူနောက်ကိုလိုက်မဲ့သူသည်ပฏิတံပိတာ၄ပါးနဲ့အဘိညာဉ်၆ပါးပြည့်စုံလို့ပဲဖြစ်ရမယ်ဆိုတာယန္တာတသိန်းနဲ့သမုဒ္ဒရာလည်းဖြတ်ပြီးကြွတာအဲ့ဒီတော့နောက်ဆုံးမှလိုက်တာကဥပယေဝတာတဲ့နောက်ဆုံးမှတန်ခါတသိန်းရဲ့နောက်ဆုံးမှကဥပယေဝတာအဲ့နဲ့သမုဒ္ဒရာဖြတ်ပြီးဆင်းလာတဲ့အခါမှာငကားမင်းသိတဲ့ဘောကြလာတယ်ယန္တာတွေကြွလာတာဒါပေမဲ့ရှေ့ကဟာမသဘောမကျနောက်ဆုံးဟာသူတော့သဘောကျတာဘာကြောင့်လဲကိုရင်လေးဖြစ်နေလို့ယဟန်တွေတကူရှိတာမဆန်းဘူးတဲ့ကိုရင်လေးတကူရှိတာထူးဆန်းတယ်ပေါ့အဲ့ဒါနဲ့ဘုရားပါဝင်တန်ခါးတွေတန်းစီပြီးထိုင်တဲ့အခါမှာသူ့အနေနဲ့သူထိုင်ရတယ်ဥစဉ်တို့ထုံးစံအဲ့ဒီငကားမင်းရဲ့ရှေ့မှာကိုရင်လေးလာကြတာတရားမနာနိုင်ဘူးကိုရင်လေးကြည့်လိုက်ဘုရားကြည့်လိုက်ကိုရင်လေးကြည့်လိုက်ဘုရားကြည့်လိုက်လုံနေတာဘာကြောင့်ဆိုတော့ချွတ်စောဒုနေတော့အဲ့ဒါဘေးနာရှိတဲ့ယဟန်မေးတယ်ရှင်ဘုရားဒီကိုယ်လေးနဲ့ဘုရားနဲ့ဘာတော်တော့အဲ့ဒါဘုရားရဲ့
다로 하도 다서 보자 봐래 브라마 우도 로보 땐나로와 내가 보아 로비도 내자 시보베 다비메 따라야나 비세야 봐도 병내 놓고 다 우선은 렉칸하래 렉칸도 미야고 다비메 렉칸비 브로 병내서 어디 시보도 로레비야 어제가 도대체ဖြစ်지나 만데 내가 보아 로진부 다음에အခုလက်ရှိတွေ့လိုက်တာကဥပါယေဝဒဆိုတဲ့ဘုရားရဲ့သားဟာချစ်စရာလည်းကောင်းတယ်တကူလည်းကြီးတယ်ဒီလိုမျိုးချစ်စရာကောင်းပြီးတကူကြီးတယ်သားဖြစ်ရင်သိကောင်းပါပဲဘယ်သူရဲ့သားလဲဆိုရင်ဘုရားရဲ့သားအဲ့ဒါကြောင့်ခွန်ရတိတိသူလှူဒန်းပေးခဲ့တယ်အရှင်ဘုရားတဲ့ဒီလိုကုသိုလ်လုပ်ခဲ့တဲ့အကြောင်းကြောင့်ရာခွင့်သာရှိမဲ့ဆိုရင်ဘုရားတဲ့ဆူဆူရဲ့လက်ထက်မှာဘုရားရဲ့သားတော်ဖြစ်ရပါလို့ဤဘုရားတောင်းဆိုပြီးတော့ဘုရားကကြည်လိုက်တဲ့အခါမှာကောရမဘုရားရဲ့သားရောက်လာဖြစ်မှာကိုတွေ့တဲ့အတွက်ပြန်လိုက်ပြီးလိုက်တာပေါ့အဲ့ဒါတကယ်ကြီးညောင်ပြန်တွေ့တယ်တရားမင်းနဲ့ပြန်တွေ့တော့ဘလို့လဲငါပြောတဲ့မင်းတောင်းပြီးလားမင်းပြောတဲ့ဆိုငါမြူဘူးတဲ့ဟာဘာဖြစ်လို့တော့ဟာခွင်လေးကသိကြည်ညိုစရာကောင်းတာတဲ့ဘုရားရဲ့သားတဲ့ငါအဲ့ဆိုတောင်းခဲ့တာတဲ့မင်းလည်းသွားတောင်းကန်ကြည့်သူ့ကိုလမ်းပြပေးခဲ့တဲ့လူတရားကိုအမှန်တွေ့တော့လမ်းပြန်ပြပေးနိုင်တယ်ဒါမိတ်ဆွေပဲသူ့ကိုကာမဂုဏ်နဲ့ညားတယ်ဒါမဲ့ဟိုကကာမဂုဏ်ကင်းရဖြစ်တဲ့နိဗ္ဗာန်ကိုမြင်ခဲ့တဲ့အတွက်ပြန်ညားတယ်တကယ်ချင်းသွားတာတောင်းအဲ့ဒါသွားတာတောင်းဆိုသူလည်းအားကြတာပေါ့သူတကယ်ချင်းခေါခေါကဒီလိုမျိုးသာသနာနဲ့ပတ်သက်ပြီးပြောင်းလဲတော့တဲ့စိတ်ရှိတာကိုသူလည်းအားကြတာပေါ့သူသွားတဲ့ချိန်မှာတတ္တာတိကတတ္တာတရားသိကောင်းတဲ့ဉာဏ်တစ်ပါးတွေ့တာ။ဘာကြောင့်လဲဆိုတော့သာသနာ့ထဲဝင်ဖို့အတွက်အစာငတ်ခံပြီးဆန္ဒပြရတာ။ဒါကြောင့်မို့ဘုရားကနေပြီးတော့ဣတိတက်ပြီးတဲ့ထက်မှာသွားတွေ့တာ။ဒီပုဂ္ဂိုလ်ကတရားတရားကောင်းတဲ့ထက်မှာဘယ်သူမှလိုက်လို့မမီဘူး။ဘုရားတော်မြတ်စွာဘုရားကဣတိတက်ပြီးတာသွားတွေ့တော့သူလည်းအဲ့တော့အားကြတယ်။ဟာသာသနာမှာတရားတရားကောင်းတာသိတဲ့ဖို့ရှိတာပဲ။ဒါကြောင့်မို့ငါလည်းပဲ9ရက်လှူပြီးတော့ဒီစုကိုပန်းမဲဆိုတော့ပန်းခဲ့တာဒါကြောင့်ရထပါလာတိတတ္တတရားအကောင်းဆုံးဣတိတက်ရတယ်အဲ့တော့ကိုကရထပါလာကိုစင်းပြောတာမဟုတ်ဘူးဘယ်သူပြောတာလဲရာဘူးလားအဲ့ဒီလိုမျိုးသူကအကန့်တွေပါလာတာဖြစ်တဲ့အတွက်ကဘာတသိန်းတီတီသူကဖြစ်ခဲ့တာ哦ကဘာတသိန်းတီတီဖြစ်ခဲ့ပြီးတော့ပြီးတဲ့အခါမှာရေတော်ရရဲ့သားတေရနာမင်းသားရဲ့သားဖြစ်လာတာဒါကြောင့်သူကတောင်းတဲ့စုတွေကဘုရားရဲ့သားတော်အဖြစ်တောင်းဆိုပြုလာတဲ့အခါမှာဘုရားဟောတဲ့တရားတွေပြီးတော့ဘုရားပြောတဲ့စကားတွေကိုတဆင့်ပြောသူတွေကိုသူကလက်ခံဖို့စဉ်းစားဖြစ်နေတာဒါကြောင့်မနဲ့အေးရထတိုင်းကြောက်အောင်ကိုဆင်းပြီးတော့သဲကိုကျုံပြီးတော့ပြောလို့ရှိရတဲ့ဒီနေ့ဒီသဲလောက်ဆရာတွေအားလုံးလာပြီးသူ့ကိုဆုံးမမယ်ဆိုရင်တိတ်ကောင်းပါပဲတောင်းဆိုပြုခဲ့တဲ့ကံတိုင်းပဲဘုရားကသူ့ကိုကိုရင်ပေါ်ပေးလိုက်တယ်တစ်ချက်မငြင်းဘူးဘာကြောင့်ဆိုရင်ဒါဖြစ်ခြင်းတို့ကိုတောင်းခဲ့တာဒါပေမဲ့တဲ့တဲ့လို့ဖြစ်တာတော့ဒုရဏဘီကြီးပရမသုံးရမြောင်းလေးမှာပါသွားတာကသာအရင်ခေါက်ခုနှစ်ရမြောင်းလေးမှာပါသွားတာကမီးအရင်ခေါက်သူရဲ့သားတော်အရင်ဖြစ်တဲ့တေထာနာမင်းသားစစ်ကြဝဠာမင်းဖြစ်မယ်ပြီးတော့သူ့ကိုဟောပြီးမကြခင်၃ရက်မှမွေးတဲ့သားတော်နန္ဒမင်းသားကြည့်တော့လည်းပဲစစ်ကြဝဠာမင်းဖြစ်မယ်ဖျားလောင်းတောထွက်တဲ့နေ့မှာမွေးတဲ့သားတော်ဖျားလောင်းမရှိလို့ပြန်ကြည့်တော့လည်းပဲဒီသားလည်းပဲစစ်ကြဝဠာမင်းဖြစ်မယ်စစ်ကြဝဠာမင်းဖြစ်မဲ့သားတစ်ယောက်နဲ့မြည်တရားကိုပိုင်ဆိုင်ရတဲ့အဖေရဲ့သို့မဟုတ်အဖိုးရဲ့ကျင့်လိုက်တာသူ့ဘဝမှာစစ်ကြဝဠာမင်းရဲ့အဖေဖြစ်တော့မယ်အဲ့နဲ့သားတော်ထွက်သွားတော့ဝန်နေပြီးကြံခဲ့ရတယ်မျောလင်းချက်ရှိသေးတယ်နောက်ထပ်သားတော်တစ်ယောက်ဒါပေမဲ့သားတော်ကြီးရောက်တဲ့အချိန်ကစတော့ပြောင်းလဲသွားတယ်မြည်တရားကြံတယ်ငယ်ငယ်လေးဆိုတော့ဘာပဲပြောလေးသားတစ်ယောက်သွားတော့လည်းပဲမြည်ကြံတာပေါ့အဲ့ဒီအချိန်ကြီးဟာသောတာပန်တက္ကရကံဖြစ်နေပြီနော်မရဘူးသောကဆိုတာရှိတာပဲဘာကြောင့်လဲဒေါသမပယ်သေးလို့မျောလင်းချက်တဏှာမရှိတော့ရှိတာပေါ့
ဒီကတာဝေပြုတ်လေဒီကတန်ပြုတ်တာမရှိတာသူဖြစ်စေခြင်းတယ်သူရဲ့မိလေးကိုမျောလင်းခြင်းအလုံးကိုဖြစ်စီသွားတာဘုရားအဲ့လိုသူကဒါပေမဲ့ဘုရားအပြည့်ပြောတာတော့မဟုတ်ဘူးလိုက်တာချက်ချင်းလိုက်ပြီးတော့အရှင်ဘုရားရေတဲ့အရှင်ဘုရားကိုဒီပြီးတော့သုလိတစုတောင်းခြင်းပါတယ်ဗျာအရှင်ဘုရားစီကသူများစီကတောင်းစားနေတဲ့ပုဂ္ဂိုလ်တွေစီမှာစုတောင်းခွင့်မရှိဘူးတဲ့စုပေးတယ်ဆိုတာလည်းဘုရားတွေရန်တွေမှာမရှိဘူးတဲ့ဘာကြောင့်ဆိုသူများစီကယူတဲ့ပုဂ္ဂိုလ်ကရပါစေလို့ပြောခွင့်မရှိဘူးဘုရားပြောတယ်အဲဆိုတော့ဟာရှင်ဘုရားတဲ့ဒီတော့တောင်းမယ်ဆိုတာအပြည့်မရှိပါဘူးဗျာတဲ့အပြည့်လည်းကင်းပါတယ်တဲ့ပြီးတော့ရှင်ဘုရားလည်းပေးနိုင်ပါတယ်တဲ့အရှင်ဘုရားမွေးတဲ့အချိန်တုန်းကပြောလေကျင့်နိုင်လိုက်ရတာတဲ့သားကစစ်ကြောလေးမဖြစ်မဲ့ဆိုတော့ဝန်တာကျင့်နိုင်ခဲ့ရပါတယ်ဗျာတဲ့ဒါပေမဲ့သားကတော့ထွက်သွားတယ်နောက်ထပ်သားတရားဖြစ်မဲ့ညှို့လင်းချက်နဲ့ကျင့်နိုင်ပြီးတော့နာကျင်မှုကိုဖြေဖြောက်ခဲ့ပါတယ်ဗျာတဲ့ဒါပေမဲ့လေတဲ့ရှင်ဘုရားကနောက်တရားကိုပါခေါ်သွားတဲ့အချိန်မှာမြည်လေးပြန်တဲ့အတွက်ဖြည့်သေးလို့ရာသေးတယ်ပေါ့ဒါပေမဲ့လည်းလေတဲ့ရှင်ဘုရားကနောက်ထပ်ဆက်ခေါ်သွားတော့အရေးကိုဖောက်သားကိုဖောက်ရုပ်ကိုဖောက်ပြီးတော့ယူရင်းရှင်စီကိုပါထို့သလိုခံစားပါတယ်ဗျာတဲ့ဒီတော့ကရှင်ဘုရားရဲ့အဖေဖြစ်နေလို့သာသနာကြီးညိုနေလို့ပြဿနာဆိုတာမရှိနိုင်ပေမဲ့တခြားသောပုဂ္ဂိုလ်တွေသူတို့ရဲ့သားတွေမြည်တွေများသာသနာထဲရောက်တော့ခံမယ်ဆိုရင်အပြစ်ကပြောမှာပါပဲဗျာတဲ့အဲ့ဒါကြောင့်မိဘခွင့်မပြုတဲ့သားသမီးကိုသာသနာထဲလုံးဝမသွင်းပါနဲ့ဗျာတဲ့ဒါလေးတစ်ခုကိုတော့ဒီရောတောင်းဆိုချင်ပါတယ်တဲ့အဲ့ဒါကြောင့်အဲ့ဒီချိန်ကစာပြီးတော့ဘုရားရှင်ဥပဒေကိုပြင်လိုက်တယ်မိဘခွင့်မပြုတဲ့သားသမီးလုံးဝသာသနာထဲဝင်ခွင့်မရှိဘူးဒါကြောင့်မို့ရန်တော်တွေဆုံးမတဲ့အခါမှာမေးရတယ်မိဘကခွင့်ပြုရလားရှင်သာရိပုတ္တရာဆိုရင်ရှင်းရှင်းလေးလုပ်ထားတာသူ့အမေကခွင့်ပြုမှာမဟုတ်တဲ့အတွက်သူ့ကိုယ်တိုင်အဖေနေနေပြီးတော့ဒီရောရဲ့ညီတွေညီမတွေတာဝရနဲ့ဝင်လာဒီရောအကိုကြီးတော့အဖားရဖြစ်တဲ့အတွက်ဒီရောခွင့်ပြုပါတယ်ဘုရားလို့သူပြောထားတာအခုကြည့်သောရဏဘင်းကြီးကတောင်းဆိုတဲ့အတွက်တာဝနာမှာဥပဒေတခုတိုးလာတယ်ဘာကြောင့်လဲယူတွင်ချင်းစီနဲ့တူတဲ့မြည်ကိုထောက်ခံတဲ့ပုဂ္ဂိုလ်အသက်မရှိနိုင်လို့တဲ့ဟုတ်တာပေါ့အရေးစုပ်သွားတာရှင်သန်ခွင့်ရှိသေးတယ်အသားပယ်သွားတာရှင်သန်လို့ရတယ်အယူကျိုးတာကိစ္စမရှိသေးဘူးဒါပေမဲ့အယူထက်မှရှိတဲ့ချင်းစီကိုထုတ်လိုက်ပြီဆိုရင်တော့လူတယောက်ကရှင်ခွင့်မရှိတော့ဘူးတဲ့ဒါကြောင့်ဗမာတွေပြောတဲ့ထင်ပါရဲ့ပါအချစ်မြည်နေတဲ့ဟုတ်တာပေါ့အနဲ့ဆိုအထက်မှာရှိတာလေအဲ့ဒါကသောရဏဘုရင်ကြီးကဘုရားစီမှာတောင်းခဲ့တဲ့စုတစုပါပဲအဲ့မောစင်တို့တွေ့ရတဲ့အချက်ကနန္ဒမင်းသားအမားတွေကိုကျွလွန်မှုတွေသူတောင်းဆိုပြုခဲ့တာမဟုတ်ပါဘူးမျက်စိနားနှာခေါင်းရှာကိုယ်စိတ်ဆိုတဲ့အရာကိုထိမ့်သိမ့်ဖို့အတွက်တောင်းဆိုပြုခဲ့ပြီးမြဲမပြီးတဲ့ကာလမှာအမားဆိုတာရှိတတ်ပါတယ်အမားရှိလို့ပဲအမှန်ကိုတွေ့ပြီးတော့ဘဝကိုယုံမို့တဲ့စိတ်နဲ့တရားထုတ်တဲ့အတွက်ရန်တာဖြစ်သွားတယ်ဒါကြောင့်မို့လောကမှာရှိနေတဲ့တွေ့နေတဲ့ပုံကိုယ်တွေအမားကျွလွန်ခဲ့မယ်ဆိုရင်နားလည်နိုင်အောင်ကြိုးစားဖို့လိုအပ်ပါတယ်ဒါကနန္ဒမင်းသားစီကရတဲ့အတိတ်တစ်ခုပါပဲပြီးတော့နောက်တစ်ခုကရှင်ရာဟုလံတခါတည်းကျရင်အပေါင်းအသင်းမှာမဟုတ်ဘူးကိုယ်ွယ်တဲ့ဆရာလည်းပဲလွဲတတ်တဲ့အဖြစ်တွေကြုံတတ်ပါတယ်ကိုယ့်ရဲ့ခေါင်းထဲမှာမှန်ကန်တဲ့အသည့်ကိုလက်ခံနိုင်တဲ့ဉာဏ်ကမရှိဘူးဆိုရင်ဘယ်သူဘဝမှားမှန်ဆိုတာမသိနိုင်ပါဘူးမသိနိုင်တဲ့အတွက်ကိုယ်ွယ်ပြီးတော့အားကြခဲ့တဲ့အတွက်ဘဝတစ်ခုပေးဆံလိုက်ရပါတယ်ဒါပေမဲ့အဲ့အမှားတစ်ခုကပဲသူ့အမှန်နဲ့ပြောင်းလဲသွားစေတယ်သူကိုဆွဲဆောင်ခဲ့တဲ့မိတ်ဆွေတရားမင်းကိုသူကပြန်ပြီးဆွဲဆောင်တဲ့အစဉ်ကိုပြန်ရောက်သွားတယ်လို့ကိုမှမိဘရှိမယ်တာသမီရှိမယ်ဆွေမျိုးရှိမယ်ပေါင်းသင်းရှိမယ်ကိုကိုမှားလို့သူပြင်ပေးတဲ့အခါမှာအဲ့ဒီမှားကိုလက်ခံပြီးတော့သူမှားနေတဲ့အမှားများရှိမယ်ဆိုရင်လည်းကိုကပြင်နိုင်အောင်ကြိုးစားဖို့လိုအပ်ပါတယ်အမှားကင်းတဲ့လူဆိုလောကမှာမရှိဘူးဒါမဲ့အမှားရှိတဲ့ဆရာကိုတော့မကိုးကွယ်မိစေနဲ့ပေါ့တလွဲပေးပြီးတော့အောက်ကိုကြားစေမဲ့ဆရာဝတ်သာတွားပေါင်းမိမယ်ဆိုရင်တော့မဟုတ်တန္တရာလောချောင်းကိုမပြောဘဲနဲ့တန္တရာလေချောင်းကိုပြောပြီးတော့ဘဝကိုပျော်အောင်ကျင့်တတ်အောင်ပြောပြီးမယ်ဆရာနဲ့တွေ့မယ်ဆိုရင်တော့
အမှားနဲ့အမှန်ခွဲခြားတဲ့ဉာဏ်ရှိဖို့တော့လိုအပ်ပါတယ်သာသနာနဲ့တွေ့တယ်ဆိုပြီးတော့ဝမ်းသာတဲ့စိတ်တွေနဲ့ဖြတ်သန်းတာမျိုးလည်းမလုံးနဲ့အောင်မှန်ကန်တဲ့အသိရှိမှာရာဟုလာလောင်းနဲ့ရထဘာလာလောင်းနှစ်ယောက်စလုံးဟာဘုရုမတရမြတ်စွာဘုရားသာသနာနဲ့ကြုံခဲတာပါပဲဒါပေမဲ့သာသနာပဖြစ်တဲ့ပုဂ္ဂိုလ်များကိုကိုးကွယ်စည်းကပ်ပြီးတဲ့အချိန်မှာအမှားတကူကျူးလွန်တယ်လို့ဖြစ်သွားတဲ့အတွက်သူတို့ကဘဝတကူချသွားပြီးမှနောက်ထပ်အမှန်တကူကိုယူတဲ့ပုဂ္ဂိုလ်မျိုးဖြစ်သွားတယ်အဲ့ဒီခေတ်ကတော့တန်းတန်းရှိတဲ့ကာလမို့လို့ဘောတကူချပြီးမဲ့နောက်ထပ်တောင်းဆိုပြုလို့ရခဲ့တာမှန်ပေမဲ့ကောရမဘုရားရဲ့သာသနာနောက်ပိုင်းမှာမွေးလာတဲ့လူတွေတန်းတူတာမို့လို့သေပြီးနောက်ထပ်မွေးတဲ့အခါမှာသာသနာနဲ့ကြုံမှုဟာမလွယ်ကူသလိုကိုယ့်အမှန်တရားတွေနဲ့ဆွဲဆောင်ပြီးတော့တောင်းပို့ပေးမယ်လို့လည်းမရှိတော့ဘူးဒါကြောင့်မို့ကံကောင်းထောင်းမစွာနဲ့ကြုံတွေ့နေရတဲ့သာသနာရှိတဲ့အချိန်မှာမှန်ကန်တဲ့အသည့်ကိုရအောင်ယူသွားကြပါပြီးတော့မှန်ကန်တဲ့အသည့်များကိုပေးတဲ့ပုဂ္ဂိုလ်များကိုလည်းပဲနာကျင်တဲ့စကားတွေပြောနေပါစေပေးတဲ့အသည့်ကိုပဲယူပြီးတော့ဘဝကိုဖြတ်သန်းနိုင်အောင်ကြိုးစားကြပါအမှန်ကင်းတဲ့လူဆိုတာလောကမှာမရှိပါဘူးအမှန်ရှာဖွေတဲ့သူသာလောကမှာနေတာမို့လို့အမှားကိုလက်ခံအမှန်ကိုရှာဖွေပြီးတော့ကိုသိတယ်လို့သူများကိုသိစေရမယ်ကိုလို့တယ်လို့သူများကိုလွတ်စေရမယ်ဆိုတဲ့စိတ်နဲ့ဘဝကိုဖြတ်သန်းနိုင်တော့သူတော်ကောင်းများဖြစ်ကြပါစေကုန်သတည်း